တိုက်ပွဲတွေနဲ့စစ်ကောင်စီရဲ့လေကြောင်းကတိုက်ခိုက်မှုတွေဟာအရင်ကတည်းကပုံမပြင်းထန်လာတဲ့အတွက်ကျင်းပဖို့စီစဉ်ထားတဲ့18ကြိမ်မြောက်ကရင်အမျိုးသားအစည်းအရုံး KNU ကွန်ကရက်ကိုရွှေ့ဆိုင်းလိုက်ရတာဖြစ်တယ်လို့ KNU ကပြောဆိုလိုက်ပါတယ်။ဒီအကြောင်းကိုနူနူကတင်ဆက်ပေးပါမယ်။18ကြိမ်မြောက် KNU ကွန်ကရက်ကို2022ခုနှစ်အောက်တိုဘာလ24ရက်နေ့မှာကျင်းပဖို့စီစဉ်ချပေးမယ်လေပြည့်ပြည့်ကြွားခဲ့ပါတယ်။ပြည့်ပြည့်ကြွားရတဲ့အကြောင်းရင်းကတော့လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့စစ်ကောင်စီရဲ့လေကြောင်းအတိုက်ခိုက်မှုတွေကြောင့်လုံခြုံရေးအပြင်လမ်းပန်းဆက်တွေရဲ့ပိုင်းတွေမှာစိန်ခေါ်မှုဖြစ်နေတာလို့ KNU ပြောရေးဆိုခွင့်ရှိသူဘသူစောတော်နီယာပြောပါတယ်။ဟိုလေကြောင်းထိုးစစ်တွေလေကြောင်းဘုံကျဲတယ်လေကြောင်းတိုက်ခိုက်မှုတွေကတဖြည်းဖြည်းတဖြည်းဖြည်းနဲ့အတော်မတအောင်ဖြစ်လာတဲ့အခါမှာကြတော့အထူးသဖြင့်ဟိုလူထုပေါ်မှာပြစ်မှတ်ထားပြီးတော့လှုပ်လာတာပဲပြောပြောတော့နေရာဒေသအသီးသီးမှာဒီလိုဘုံကျဲတာတွေများလာတဲ့အခါမှာကျွန်တော်တို့အထူးသဖြင့်တိုက်ပွဲအောင်တော့ပြင်းထန်အောင်ဖြစ်နေတဲ့အချိန်မှာဒီကောင်းကောင်းတွေဒီလိုဟိုအစီအွေတက်လာဖို့ဆိုတာတော်တော်စဉ်းစားရမယ့်အချက်တပဲဖြစ်တယ်ဆိုတာကျွန်တော်တို့ကောင်းကောင်းတွေကတင်ပြမှုအရတော်လောက်ကောင်နောက်တစ်ချက်ကပါလဲဆိုတော့ကျွန်တော်တို့အထူးသဖြင့်နေစဒေသမှာအထူးသဖြင့်ပေါ့နော်ကျွန်တော်တို့တပ်မ6ဒီနီးနားမှာရှိရင်ပြောရမယ်ဆိုရင်တော့ဒီ corporate မြို့တိုက်ပွဲတွေနောက်မြို့တဲအထိပါတိုက်ပွဲပြင်းထန်လာတဲ့အခါမှာအထူးသဖြင့်ကျွန်တော်သားရေးပွားရေးလာရေးလမ်းမန်းဆက်သွယ်ရေးတွေဟာတော်တော်လေးအခက်အခဲဖြစ်လာတဲ့ဟာကိုကျွန်တော်တို့တွေ့နေရတယ်အဲ့ဒီအပေါ်မှာတော့ကျွန်တော်တို့ခရင်ကောင်းဆောင်တွေကျွန်တော်တို့တပ်မကောင်းဆောင်တွေတပြားချက်အရပဲကျွန်တော်တို့တေချာပြန်စဉ်းစားပြီးတော့ကျွန်တော်တို့ဒီ concrete ကိုတော့ကျွန်တော်တို့ရှေ့ဆိုင်မှာဖြစ်တော့မယ်ဆိုတော့ကျွန်တော်ဆုံးဖြတ်ချက်ကအခုကျွန်တော်တို့ရှေ့ဆိုင်ရတာဖြစ်တယ် KNU ရဲ့18ကြိမ်မြောက် concrete နဲ့ပတ်သက်ပြီးတင်းအမျိုးမျိုးဝေဖန်မှုအမျိုးမျိုးချက်ပေါ်နေတဲ့အပေါ် KNU ပြောရေးဆိုခွင့်ရှိသူဘသူစောတော်နေရ KNU ဘဟုတင်းနဲ့ပြန်ကြားရဲ့ Facebook စာမျက်နှာကနေပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့မှာတင်းထုတ်ပြန်ပြောဆိုလိုက်ကြဖြစ်ပါတယ်ကရင်အမျိုးသားအစည်းအရုံး KNU concrete ကိုလင်းနစ်တကြိမ်ကျင်းပဖို့ KNU ဖွဲ့စည်းပုံအရဖြတ်သန်းချပါမယ်အချို့အချင်းနဲ့အောက်မှာ concrete ကိုနည်းနည်းအထိရွှေ့ဆိုင်းနိုင်တယ်လို့ဆိုပါတယ်ကြပါမယ်နှစ်ချက်ပေါ်ပြီးမရှိဆိုင်ဖို့လေဖက်စီပုံချဲမှာပြတ်တန်းထားပါတယ်ကျွေးဆိုင်နိုင်တဲ့ကာလနှစ်ကျော်လွန်သွားတယ်ဆိုပေမဲ့လို့ကျွန်တော်တို့ဖွဲ့စည်းပုံအခြေခံပြတ်တန်းချက်ရကျွန်တော်တို့ဘူကော်မတီကဘူအမြင်နဲ့ကော်မတီကပြက်ပြက်သွားတာဆိုတာမပါပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်လက်ရှိကာလမှာကျွန်တော်တို့ဘူအမြင်နဲ့ကော်မတီကဆက်လက်ပြီးတော့ဂျက်တီသွားမှာဖြစ်ပြီးဘာဒီကွန်ကရက်တစ်ခုနဲ့တစ်ခုကြားမှာကျွန်တော်တို့ကတာဝန်ရှိတဲ့လူတွေအနေနဲ့ဆက်ပြီးတော့လှုပ်ဆောင်သွားမှာဖြစ်တယ်အထူးသဖြင့်ကျွန်တော်တို့နိုင်ငံရေးစစ်နိုင်ငံရေးကိစ္စတွေမှာဘာလှုပ်သိမ့်လဲဆိုတာတော့ကွန်ကရက်ကိုဘယ်လောက်ထိရှေ့မှာဆိုတာနောက်ပြီးတော့ဘယ်လိုဆက်ပြီးတော့နိုင်ငံရေးမူဝါဒတွေဆက်ပြီးတော့တည်ဆောင်သွားမှာလဲဆိုတာကျွန်တော်တို့ဘူကော်အမြင်နဲ့ကော်မတီကနေပြီးတော့ဆက်လက်ပြီးတော့တာဝန်ရှိတဲ့လူအချိန်ကာလကိုကြည့်ပြီးတော့ကျွန်တော်တို့ဆိုင်းနေအထူးသဖြင့်အစည်းအဝေးတွေပြန်ခေါ်ပြီးတော့ကျွန်တော်တို့ဆုံးဖြတ်သွားမှာဖြစ်တယ်18ကြိမ်မြောက် KNU Congress ကိုလင်းနစ်အကြာ2020ခုနှစ်မှာကျင်းပရမှာဖြစ်ပေမဲ့ COVID-19 ကပ်ရောဂါနဲ့စစ်အာဏာသိမ်းပြီးနောက်ဖြစ်ပွားလာတဲ့နိုင်ငံရဲ့အခင်အကျင်းတွေတိုက်ပွဲတွေကြောင့်ရှုဆိုင်ထားရတာနှစ်နှစ်ကျော်လာပြီဖြစ်ပါတယ်